ရန်ကုန်တိုင်းအတွင်းမြို့နယ်အသီးသီးက NLD ထောက်ခံသူတွေဟာနေအိမ်မှာပါတီအလံတွေတွင်းတူတဲ့နီလန်နဲ့ငြင်းများစွာဆန္ဒထုတ်ဖော်ကြဖို့ရွေးကောက်ခံရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်တွေက February 9ရက်နေ့မှာတိုက်တွန်းလိုက်ပါတယ်။ February 4ရက်နေ့ကနိုင်ငံတော်သမ္မတနဲ့အတိုင်ပင်ခံတို့ကိုပြန်လွတ်ပေးဖို့တင်ယူထားတဲ့အာဏာကိုချက်ချင်းပြန်လွှဲပေးဖို့စတဲ့ချက်တွေကိုရွေးကောက်ခံရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်တွေကကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်။နိုင်ငံဝန်ထမ်းတွေဆောင်ရွက်နေတဲ့ Civil Disobedience ဆောင်ရွက်ချက်တွေကိုထောက်ခံပြီးအလှရှင်တွေနဲ့ပူးပေါင်းချိတ်ဆက်ပန့်ပိုးမယ်လို့လည်းဆိုပါတယ်။ကျွန်တော်တို့အခုအလံတွေအကုန်ပြန်ထောက်ခိုင်းတဲ့ညီအညီအောင်အနေနဲ့ကျွန်တော်တို့ပြည်သူ့ရဲ့စံနာကိုပေါ့နော်။နော်ပြည်သူ့ရဲ့စံနာကိုအလံအနေနဲ့ဒီသင်္ကန်းရံနေပေါ့ပြန်ပြီးတော့စံနာပေါ်ထုတ်တာရဲ့။နောက်ညပိုင်းမှာဒါကျွန်တော်တို့ဒီသမုံတေးတဲ့ကိစ္စပါလေကျွန်တော်တို့ပြည်သူတွေကနေပြီးတော့တခဲနဲ့ဆောင်ရွက်လာတာကအောင်မြင်မှုရှိတယ်ပေါ့။ဒါမဲ့နောက်ပြတော့ကျွန်တော်တို့ကအထွေထွေခုကျွန်တော်တို့ CDC ကိစ္စတွေမှာ CDC လုပ်တဲ့ဝန်ထမ်းတွေကိုကျွန်တော်တို့ဦးအောင်ပါဝင်ဆောင်ရွက်ပေးမယ်။နောက်ပြတော့ခုကျွန်တော်တို့စီကိုလည်းပြည်သူတွေကဒီလိုဝန်ထမ်းတွေကိုစောင့်နေကြခဲရင်တို့ကနေပြီးတော့လှူဒါန်းမယ်ဆိုတာတွေကျွန်တော်တို့စီကိုနော်ဟို message ကျွန်တော်တို့စီကိုဆက်သွယ်လာတာရှိတယ်။ဒါတွေကိုသုတိတာပြီးကျွန်တော်တို့ကကြားနေဆောင်ရွက်ပေးမယ်။ရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်တွေဟာအာဏာသိမ်းအကြက်တဲကာလမှာလူချင်းတွေ့ပြီးဆွေးနွေးတာတွေဆောင်ရွက်ဖို့ခက်ခဲရှိနေတယ်လို့ဆိုပါရယ်။အာဏာသိမ်းအစိုးရကိုဥပဒေပေါင်းအတွင်းကအကြမ်းမဖက်တဲ့နီလန်းပေါင်းစုံနဲ့ဆန့်ကျင်မှုပြင်ဆင်နေတယ်လို့လည်းဆိုပါရယ်။ဥပဒေပေါင်းတဲ့ရယ်လူချင်းလုတိုက်တာတော့လုံးပါပါ။ပေါင်းကျော်ပြီးရတယ်မလို့ပေါ့။ကျွန်တော်လူချင်းလုတိုက်တဲ့တွင်ပြည်သူနဲ့အတူတူဟိုရက်တီတော်ပြီးဆုံးဖြတ်တာပါ။ဟုတ်ကဲ့။တရားဝင်ပေါင်းတွေကဆောင်ရွက်မဲ့ကိစ္စရရှိရောအဲ့ဒါကိုပို့ကူစားပြီးဆောင်ရွက်မှာ။ရန်ကုန်တိုင်းမှာရခိုင်တိုင်းရင်းသားရေးအဝန်ကြီးအဖြစ်ရွေးကောက်ခံထားတဲ့ကိုယ်စားလှယ်တော်ထုမေကတော့တက်ကအာဏာသိမ်းတဲ့လုပ်ရဟာဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ကြီးမားတဲ့အဟန့်တာဖြစ်စေပြီးအရက်သားကိုယ်စားလှယ်တွေကိုအာဏာချက်ချင်းပြန်လွှဲပေးဖို့တိုက်တွန်းပါတယ်။ဒီငြင်းငြင်းရေးရှိမယ်ပြီးလို့ရှိရင်ကျမတို့ဖက်ဒရယ်ဖွဲ့စည်းပုံကိုသွားမယ်။အဲဒါမှသာနေပြီးတော့ကျမတို့ဒီဒီမိုကရေစီကျင့်စဉ်တဲ့အတူပြည်သူများရဲ့အခွင့်အာဏာမြင့်တဲ့စနစ်တစ်ခုကိုရှောင်လာမယ်မို့နော်။အော်ဒါကိုဆန့်ကျင်တဲ့ဘယ်ကိစ္စမဆိုနေပြီးတော့ဒီဒီမိုကရေစီကိုဆန့်ကျင်တဲ့အရုပ်ကမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးကိုဆန့်ကျင်တဲ့မြန်မာနိုင်ငံရဲ့ဒီဖက်ဒရယ်တည်ဆောက်မှုကိုဆန့်ကျင်တဲ့အဲဘယ်ကိစ္စမဆိုဒါမြန်မာနိုင်ငံအတွက်အဲနေပြီးတော့ကောင်းကျိုးရှိတဲ့ကိစ္စတော့မဟုတ်ဘူးရှင်။နိုင်ငံတော်အနာကိုတက်မတော်က February 10ရက်နေ့မနက်ပိုင်းမှာစတင်သိမ်းယူခဲ့ပြီးနောက်တက်မတော်နဲ့အတိုင်ပင်ခံပုဂ္ဂိုလ်တို့ကိုဖမ်းသိတရားစွဲဆိုတာတွေပြုလုပ်ထားပါတယ်။ဒီလိုအနာသိမ်းမှုကိုပြည်တွင်းပြည်ပမြန်မာပြည်သူတွေကအပြင်းထန်ဆန့်ကျင်ရှုံချခဲ့ကြပါတယ်။ February 9ရက်နေ့မနက်ပိုင်းမှာကုလသမဂ္ဂလုံခြုံရေးကောင်စီကအနာသိမ်းနာကိုရှုံချခဲ့ပြီးတမရနဲ့အတိုင်ပင်ခံတို့ကိုအမြန်ဆုံးပြန်လွှတ်ပေးဖို့တိုက်တွန်းထားပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။